Nani o luti nyazi de video file ya di video file be phit de bon di video file ထဲမှာရောင်းချနေတယ်ဖတ်ထုတ်ကြိုးလေးရတယ်ပေါ့အရန်လာတယ်အရန်လာတယ်လို့ပေါ့ဝက်ကွဲအောင်ရောင်းချခဲ့ရတာဖြစ်ပြီးတော့ပေါ့နော်အဲ့ဒါလေးရလေပေါ့နော်ကာလာလေးရ16ပဲကာလာရရွှေစစ်ကုန်ဒီနေမိထားတဲ့ဖတ်ထုတ်ကြိုးလေးတွေဖြစ်ပြီးတော့နော်အဲ့တော့ငါဖတ်ထုတ်ကြိုးအတိုးအရှည်ဒီဇိုင်းမျိုးရောင်းချပေးခဲ့နိုင်နေပေါ့နော်အဲ့လိုမျိုးနည်းနည်းထဲမှာပစ္စည်းတွေစတော့မပြတ်မချင်းပေါ့နော်ဒီဗီဒီယိုဖိုင်ကို reply တွေလုပ်ပြီးဖြစ်ခဲ့တယ်ပေါ့နော်ဒါပေမဲ့လို့ပေါ့နော်နည်းနည်းထဲမှာဖတ်ထုတ်ကြိုးတွေစတော့ပြတ်သွားတဲ့အချိန်မှာပေါ့နော် reply လုပ်တာလေးကိုရက်လိုက်တာဖြစ်ပြီးတော့ပေါ့နော်အခုမှဒီညမလေးမေးထားတာကိုနည်းနည်းပြန်ပြီးတော့ reply လုပ်တာနောက်ကြရတဲ့လေဒီနေရာနေတောင်းမှန်ချင်ပါတယ်ရှင်နည်းနည်းပေါ့နော်ဖတ်ထုတ်ကြိုးလေးတွေကပေါ့နော်နည်းနည်းစီမှာဒီဇိုင်းဆောင် site ဆုံးဆိုတာတဲ့ပေါ့အခုမှတော့အသစ်ပြဲလေရောက်ရှိလာတယ်ဖတ်ထုတ်ကြိုးဒီဇိုင်းလေးနဲ့မိတ်ဆက်ပေးခြင်းပါတယ်ဖတ်ထုတ်ကြိုးတွေကပေါ့ဒီဇိုင်းမျိုးမျိုးရှိတဲ့တွေကပေါ့ဒီတစ်ခေါက်နည်းနည်းအသစ်ပြန်ပြီးတော့သင်ပြတဲ့ဖတ်ထုတ်ကြိုးကပေါ့နော်စီတူလွေဖတ်ထုတ်ကြိုးလေးပဲဖြစ်ပါတယ်နည်းနည်းခုံးချင်းလေးပြပေးပါမယ်နော်စီတူလွေဖတ်ထုတ်ကြိုးလေးရတော့ပေါ့နော်အရှည်လေးက18လက်မှရှိတယ်ချက်စုံလို့အရှည်လေးက18လက်မှရှိပါတယ်ကာလာလေးက16ပဲကုန်တင်မှာနော်ရွှေရောင်အစစ်နဲ့တစ်ထည်ရတယ်တူတယ်ဒါကိုဘလို့လူလေးတွေဝစ်တယ်လဲဆိုကြရွှေနေရာမှာအစားထိုးဝစ်ရှင်တဲ့သူထသွားထလာရွှေနဲ့တရားခိုင်လုံးတူရင်တဲ့သူတွေကဝယ်ဝေးရမယ်ကြိုးလေးတွေဖြစ်ပါတယ်ဘာလို့လဲဆိုသူကနားချင်းနဲ့လာတယ်ရွှေအစစ်နဲ့တစ်ထည်ရရဲ့တူပြီးတော့ရွှေအစားထိုးလုပ်ဝစ်ရနာလေးတွေဖြစ်ပါတယ်ဒါလေးတွေရောင်းချပေးတဲ့အခါမှာနည်းနည်းပေါ့နော်မြန်မာငွေကျပ်2000စုံလေးနဲ့ရောင်းချပေးမှာဖြစ်ပြီးတော့ပေါ့နော်နောက်ထပ်ရနိုင်တဲ့ဒီဇိုင်းလေးကတော့ပေါ့နော်18လက်မှာ9ရိုးဖတ်ထုတ်ကလေးဖြစ်ပါတယ်ဒါလေးကလည်းအရန်လာတဲ့ထဲမှာပါတယ်အဲကြောင့်စုံတော့ပေါ့နော်ဖတ်ထုတ်ကြိုးလေးတွေကိုရကျင်နေဆိုလို့ရှိရင်တော့ပေါ့နော်အိမ်ရောက်ငွေချေရောက်ပေးတာဆိုနည်းနည်းပေါ့နော်တမီရောက်တဲ့မြို့တိုင်းကိုအိမ်ရောက်ငွေချေစနစ်နဲ့ရောင်းချပေးပါတယ်ဒါပေမဲ့လို့ပို့ဆောင်တဲ့ခါဆက်သွယ်ရလို့ဘာလို့ပို့ကတော့ကြိုးယူတယ်ပို့ကလေးတွေရောက်ပြီးဆိုတာနဲ့တက်ဆိုင်ကဒလီနဲ့အပ်ပြီးတော့စစ်စုံလို့လက်ထက်ကို3-5တွေရောက်ပြီးကြောင်းလဲသတင်းကောင်းလေးပိုင်းနေပေါ့ဒါလေးတွေကပေါ့နော်အလစ်တက်လေးပဲရတာဖြစ်တယ်လို့ရကျင်တဲ့သူက screen shot ပြီးတော့ Viber 3ညကို256063မှာဆက်သွယ်စုံစမ်းပြီးမြင်ပြီးဝယ်ယူအားပေးလို့ရပါတယ်ပစ္စည်းကတော့အိမ်ရောက်ငွေချေပါဒလီကလေးတော့ကြိုးယူပါတယ်ချင်းဒီပန်းကဝယ်တော့မယ်ဆိုရင်တော့ငွေကြိုးလွှဲရပါတယ်ငွေလွှဲလေးရောက်ပြီးဆိုတာနဲ့တက်ဆိုင်ကကာကိုလေးနဲ့ပြီးတော့စစ်စုံလို့လက်ထက်ကိုတပတ်10ပြီးတော့ကြောင်းလဲသတင်းကောင်းလေးပိုင်းနေယုံကြည်စွာဝယ်ယူအားပေးကြတဲ့တူတယောက်တည်းလဲကျေးဇူးအများကြီးလို့ဒီဗီဒီယိုဖိုင်ထဲမှာနွေးနီကိုဝင်းရံပေးနေကြတဲ့